မင်္ဂလာပါရှင်။စောဒီနေ့ပြောသွားမှာကတော့အိမ်ဝယ်ထားပြီးတော့အိမ်ကျွေးရှိတဲ့လူတွေကတခြားဘက်နေ cashback ပတ်စံ4,000လောက်ရမယ်။ဒါမှမဟုတ်အတိုးရော့မယ်။လုံးပြန်ပေးရတာရော့မယ်ဆိုရင်ဗန့်ပြောင်းခြင်းကြတယ်။ဒါပေမဲ့တော်တော်များများကဒီအချက်ကြောင့်မပြောင်းနိုင်ကြဘူး။အဲ့ဒါကဘာချက်လဲဆိုတော့အခုအတိုးတွေတားတက်သွားတော့ချီအားတွေလည်း 30-40% လောက်ကျသွားပါတယ်။အဲ့တော့ဘန့်ပြောင်းရင်ကိုရှိတဲ့လုံးကိုအခုစစ်တဲ့ rate နဲ့ပြန်ချီရတာဖြစ်တဲ့အတွက်ကြောင့်ချီအား 30-40% ကျသွားပြီးတော့ဝင်ငွေကအလောက်မတိုးတဲ့အတွက်ပြန်မချီနိုင်ရင်ဘန့်ပြောင်းလို့မရပါဘူး။အဲ့ဒီဒုက္ခကိုဘန့်ကြီးတွေကတပတ်ကဖြေရှင်းပေးမှဖြစ်ပါတယ်။အဲ့တော့ဒီဒုက္ခကိုပူစရာမလိုပဲနဲ့ကိုတအတိုးတွေတက်နေတဲ့အချိန်မှာ loan repayment ကိုပြန်ပေးရတာ ਨੇ ခြင်းရင်ဒီချက်တွေပြည့်စုံရင်စောကိုအချိန်မီဆက်သွယ်ပါစောကူညီနိုင်ပါတယ်။အဲ့တော့ပရိသတ်ကအခုရှိနေတဲ့ loan ကိုမှန်မှန်ပြန်ပေးနေတဲ့လူဖြစ်ရပါမယ်။ loan ယူထားတာလည်းတစ်နှစ်ကျော်တဲ့လူဖြစ်ရပါမယ်။နောက်ပြီးတော့တခြားအချက်အသေးအမွှားတွေတော့အများကြီးရှိသေးတယ်။ဒါပေမဲ့အဓိကအချက်တွေကတော့အဲ့ဒါတွေပါပဲ။နောက်ပြီးတော့အဝင်ငွေလည်း loan ယူထားတာထက်အများကြီးမတိုးရင်တောင်မှမလျော့သွားဘူးပေါ့နော်။အဲ့ဒါဆိုရင်စောကိုဆက်သွယ်ပါ။အခုလိုအရန်အတိုးတွေတက်နေတဲ့အချိန်မှာအတိုးလျော့သွားအောင်ပြန်ပေးရတာလျော့သွားအောင်နော်။ဝင်ငွေတွေအများကြီးမတိုးပေမဲ့ဘန့်ပြောင်းပြီးတော့ချိနိုင်အောင်စောကူညီပေးမှဖြစ်ပါတယ်။အဲ့ဒါအခုမှအကြီးဆုံးဘန့်တွေကတဘန့်ကအဲ့လိုနော်အတိုးတွေအရန်တက်လို့အတိုးလျော့ခြင်းပေမဲ့ဝင်ငွေကအရန်မတက်လို့ဘန့်ပြောင်းဖို့ဒုက္ခရောက်နေတယ်လူတွေကိုကူညီပေးဖို့အခုပဲသူတို့ policy ပြောင်းလိုက်တာဖြစ်ပါတယ်။အဲ့တော့စောကိုเนาะအချိန်မီလာဆွေးနေနိုင်ပါတယ်။စောကပရိသတ်ကြီးကိုဘန့်ပြောင်းပေးပြီးတော့အတိုးလျော့စီခြင်းနဲ့လုံးပြန်ပေးရတာလျော့စီခြင်းနဲ့လူဖြစ်ပါတယ်။စောအတတ်နိုင်ဆုံးကူညီပါမယ်။စောကစင်နီယာ mortgage broker ပါ။ဒါပေမဲ့စောကစင်နီမာနေပြီမဲ့ Australia တစ်တိုက်လုံးကမြန်မာတွေကိုhome loan နဲ့ပတ်သက်ရင်ခမဲ့ကူညီနေတာဖြစ်ပါတယ်။ပြိသက်ကစောကနေတဆင့်ဘန်ကနေ home loan ယူမှသာဘန်ကစောကိုဝန်ဆောင်ကပေးတာဖြစ်ပါတယ်။ပြိသက်ကစောကိုတပြားမှပေးစရာမလိုပါဘူး။ပြိသက်ကြီးတက်ရှိချမ်းမှာစိတ်ချမ်းသာပြီးလိုရာဆန္ဒပြည့်စုံကြပါစေရှင်။